ဒီပုံလေးနဲ့တခါလေးဟမ်ရွှေဘောကျွန်းမှာတွေ့တာပေါ့ဩရွှေဘောကျွန်းကခေါ်လာခဲ့တာဩရွှေဘောကျွန်းအဆက်တည်းတင်ပါဗျာဩရွှေဘောကျွန်းဆရာတော်ပြာကြီးရဲ့ရုံနံဓာတ်ကိန်းနာနဲ့တော့မတူဘူးလားရွှေဘောကျွန်းမောင်ဒီအဖိုးစိန်အောင်ဖေးဘလို့အောင်ဖေးစိန်အောင်ဖေးစိန်အဖိုးအောင်ဖေးစိန်ခေါ်ဘူမင်းကောင်နဲ့ပါလာတာအဲ့လိုလားတင်ပါဗျာအဲ့နေပြောပြအောင်နီမင်းတို့ဒီလောက်ပေါ့ဒီလိုတော့အဲ့ချွေးပေါ်ချင်းမှာဒီအမေကတသနာပြုနေတာနေအဖေကြီးကအဲ့ဒီမှာသွားပြီးတော့သူတသနာပြုတဲ့အချိန်ရတဲ့တဲ့အချိန်မှာတွေ့လို့ခေါ်လာတာပေါ့ဗျာ။ဟုတ်အဲ့လိုပဲတပီတော့ဆက်တာ။ဟုတ်အမေကအဲ့ချွေးပေါ်ချင်းမှာဆရာလေးအန်ဒီလက်ရှင်ဝင်တယ်လေ။သူကတရားအထုတ်ခဲ့သေးတာ။အခုတော့ယောဂီပဲဖြစ်နေပြီ။ဂရုံတုံးနေလား။မတုံးပါဘူးခင်ဗျ။ဟုတ်အခုချက်ကြွတာမင်းကချက်ကြွနေဟမ်ဟုတ်လားဘုသူချက်စားဒီညမှာပဲဟမ်အခုနနေရပေါ့အဲ့တော့မင်းအခုနအစာရီကျွေးရတာဟုတ်မလို့မလေးဥမမောမောဘောင်းနေမှာလေအဲ့ချကျွေးတာဘောင်းကျွေးရလဲသိလားဟောဒါနာချတာဟိုအဲ့အဆောင်ရဲ့အပြင်ဘက်ကောချလို့မရဘူးလားရချတယ်ဘုံသွားတယ်ဟမ်နေရာတိုင်းချတယ်ဘုံသွားတယ်အဲ့ဒါခွေးစားတာပေါ့အစိုးဘာကောင်းစားတာပေါ့စားလို့ဒီဟာအာဟာရကြိုက်တဲ့ပုံကိုအကုန်လုံးစားပေါ့ဒီအပေါ်ကတော့ငှက်ကလေးတွေပါလေးတွေအများဆုံးစားအပေါ်ကဘယ်နှမှာကြွေးလာလဲအဲ့ဖောင်လေးတွေပေါ့တန်းအော်လာတယ်ပေါ့လာတယ်ဗျာအများအဲ့ထဲမှာခုနဟိုခုနဟိုအမေဆိုတော့အဖွားကသွားနေသေးလားနေဘူးလားမနေဘူးဩခုနအေးရတွေပြင်ထားတာဒီအဖေကြီးအောင်ဖေးစိန်အတွက်ပဲဟုတ်တယ်อ๋อตู้ตัวกูยีมั่นท่าเลยยีมั่นพี่ออกตะเกเรลาหนีล่ะอภิยอกไปสิไอ้มาลาหนีเลยลูกมินญูรู้เมียนล่ะคุณน่ะไอ้ยานี่ขึ้นท่าเลยตะบี้โดโดก็ไอ้โหมาตะรินต้งน่ะพี่ด้วยไอ้ลูกสิทธิ์แท้มาชื่อสิทธิ์แท้มาชื่อเหรอหุ่ดาหมอดาหนาวทาบ้องซอหุ่ดาหมอพูซออุซินโนจ่าတော့หุบป่ะมะล้าลูกโหสิทธิ์ชื่อล่ะเหรอโหไอ้คาจ่าတော့กูอ่ะโหอุซินโนอเนเนี่ยไม่หุบพูโลပြောให้ย้ายหาจ่ามั้ยลิဆိုတော့ယုံကြည်နေတဲ့သူကကြတော့ကိုယုံကြည်နေတဲ့ဥစ္စာကိုဖျက်ဆီးလို့မရဘူးလေဟုတ်တယ်နော်ဆိုတော့ဒီနှစ်ဖက်ချမ်းမှာတက်တည်အနေနဲ့ပြလို့တော့မရဘူးဒါကိုယုံကြည်တယ်ဆိုတော့လေဥစ္စာဘာမှပြောမရဘူးဟိုတကယ်သာရှိရဆိုရင်ဒီကနေ့ခင်မှာကွန်ပျူတာတွေ CCTV နဲ့ရိုက်ပြရင်ဟောကောင်းတာပေါ့နော်အဲ့လိုရောဖြစ်နိုင်မှာမလားမင်းကြီးဘယ်လိုမြင်ဟမ်ငါပေါ်တဲ့ခါပေါ်တာပေါ့ဗျာအခုဖေးကြီးဒီမှာတက်ရှိတင်ချစီတော့ငါသူတို့ရိုက်ခွင့်ရှိမှရိုက်မှဒီဗီဒီယိုလည်းပေါ်တာတို့ဓာတ်ပုံရိုက်လို့ရတာတို့ပြောအဲ့လိုရှိရပေါ့သူတို့ခွင့်မတောင်းမနဲ့ရိုက်လို့ရှင်သူကဘယ်လောက်ရိုက်နေလဲပုံမထွက်ဘူးဩဩတက်ရှိတင်ချအောင်တော့အဲ့လိုဆိုတော့ဒီအချိန်ဆိုပိုးဆိုးသွားပြီပေါ့အဲ့လိုလားဟမ်အဲ့လိုလားသူတို့ခွင့်ပြုချက်ရှိမှာပေါ့ဗျာမင်းရဲ့မိဘတွေနာမည်တွေကဥပညော့ဒေါ်တန်းငွေဥပညော့ဒေါ်တန်းငွေဘယ်ရွာမှာဝက်လက်မြို့မင်းစုကြီးရွာမှာဗျာ။အော်ဝက်လက်မြို့မင်းစုကြီးရွာတင်ပါဗျာ။အဲတမိဒေါ်ညူကမောင်နှမ9ယောက်မှာ9ယောက်ပါဗျာဒုတိယဒုတိယမြောက်အခုအကြီးကကိုနဲ့နေတယ်အောင်တန်းအောင်မှာနေခဲ့တယ်။အောင်တော်မူမှာပါဗျာ။တိုင်းအောင်တော်မူဗျာ။ကျန်တဲ့ငွေတွေကမန်လေးမှာတယောက်ဗျာ။ဟောအင်းအဲဝက်လက်မှာ3ယောက်ပါဗျာ။အော်ဝက်လက်မှာကုသရှိသေးတယ်哦我曼里嘛掉的姑娘昂我怎么昂能不能不要了啦不不不曼里谁有你呢可能是你啦那是古董的家嘛哦嗯对啊没在乎哦我是那新币啦不对那不如我这边在乎那时候那那个都算是新币要是我没人啊没在乎你管呀你都说了晚上地哈没有来那晚上地有谁没有晚上地有地有嗯အဲ့မင်းကမင်းတို့စီကိုအမြဲမေးရတာလားပြောလေအဲဟောဒီဝါရေးကျမ်းမာရေးပါညာကိုတိကျနေတာမင်းတို့မေးရော
ဟုတ်လားမင်းရောလုံးဝလာလုံးဝလာနားလုံးပြန်အေးငါမင်းအေးမင်းငါမြကွနဲ့လက်သမားလိုပဲမြင်ခဲ့တယ်လို့ဆိုတော့မင်းကတော့နောက်ကလိုက်လာငါတူတော့မင်းထပ်ဖို့နေရိုက်မင်းမင်းလှုပ်နေတော့ငါလည်းကြောက်သူကဘုံမောပူပူတာဟုတ်ကဲ့အေးပေါ်ဟုတ်တယ်လိုင်းမမတွေ့ရဲ့အင်းအင်းခုနပြောသေးလားမင်းညို့ဒီမှာဘယ်တော့ပြောတာဟိုဘိမှန်နဲ့တော့တိဘုံမောတိတယ်လားလို့ဆိုတော့လိုင်းမမပူပူခဲ့တယ်အင်းအင်းအင်းပြီးတော့တော့ကြခုမှပူပူတာဟုတ်အေးပေါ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 ်ဟိုဘုံမောလက်မရှိတာဟုတ်။ဘာပြောလိုက်လဲ။ဘုံမောဥစ္စာနီမှာဘာပြောလိုက်လဲ။အခုဖုံးပြောတော့။ဘုံမောကအဲ့မှာဘုံကြီးတပါးဒီဆောက်နေတဲ့ကြောင်းကြည့်ကျင်လို့လိုက်ပြလိုက်လိုက်ပြဖို့ပေါ့ခင်ဗျာ။အေးပေါ့။အခုဥစ္စာကြည့်ကျင်တာအကြောင်းကြည့်ကျင်တာအမင်းညိုကဒီဘက်မှာဘုံမင်းကောင်အစ်စ်ရှိပါဆိုတော့အာအံ့ဩသွားတယ်ဟင်။ဟာငါဘုံမင်းကောင်ကခန္ဓာကိုယ်ဘယ်မှာချဆိုတော့ဥစဉ်တော့ကတော့ဟိုမှာပဲလားအဲ့ဘွားတို့ပုတ်ပါမှာပဲလားပေါ့လေ။မဟုတ်ဘူးတရားစိန်အောင်ဖေးအောင်ဖေးစိန်ရလဲဘုံမောင်အစစ်ဆိုအဲ့နည်းလေးမျက်စိလဲပြီးတော့ဟိုဆရာတော်ပြောတာဒီเจ้าမှာကြည့်ပြီးတော့အဲ့ဒီတခြားနေရာတွေမှာဘာတွေရှိသေးလို့ဆိုတော့တင်းတို့ကဒီနေရာကနေစခဲ့ရတာဟုတ်လားဟုတ်လားတင်ပါဗျာအခုဆရာတော်ဥစ္စန်နီမာရဲ့လုပ်ငန်းလှုပ်ဆောင်နေတဲ့အခုပိုင်းဟိုဒီတာနာပြုလုပ်ငန်းတွေအဖြစ်နဲ့ပရိုက်တာလုပ်ငန်းတွေအဖြစ်နဲ့ပေါ့နော်အများကြီးရှိနေတယ်ပေါ့နော်မိမျိုးလာအံပါလေခုနအောင်ပန်းဘာပဲရှိတယ်ရှိရနေအင်းညောင်ရွှေနောက်ဘယ်မှာအင်းအခုတာသနာပြုနာကြတော့နောင်ချိုဥမခပါဖေအင်းနုံအဲ့ဒါအားလုံးကဒီရစတာပဲပေါ့တင်ပါဘူးအခုအင်းရစတာပဲပေါ့ဒီရစတဲ့လူမျိုး तू ကဘယ်လိုရှားမလဲစတော့ကတော့ပင်စင်ပေါ့ဗျာဝက်လက်ပင်စင်ကြောင်းကနေစအောင်အင်းဟုတ်တယ် तू ကအခု तू အဲ့ကြောင်းရောက်နေတယ်ဆိုတာဟုတ်တယ်မခုန तू ဝက်လက်ပင်စင်เจ้าไอ้มาตัวอลูชิโลตั้วเลยหลุပြောတော့อูอ๋อตําครับเออไม่ติดหูล่ะไม่ติดครับพี่รู้ว่าบาเลยตูรู้ยัวเตียสกั้นมาลูกตะเรงจ๋าดาวครับอเนญายัวมาเนี่ยไม่เป็นไรหรอกรายหัวเลยก็ยิ้มหมู่မျိုးเนี่ยใส่ตาอ๋อโหล่ะไม่ติดไอ้มาเตียฮ้อနေတယ်ลูกจ๋าดาวอ๋อโหล่ะไม่ติดပါဘူးเตียสกั้นอ๋อมาอ๋อโหล่ะมันตัวอลูชิเลยสุบิตั้วล่ะแหละကွာဖုံမုံမရှိတယ်လို့ဆိုပင်ဖုံမုံကပင်းစင်းရောက်နေအေးပင်းစင်းရောက်နေမသိဘူးထားပါတော့မင်းဖုံမုံပုံရောရှိလားအဲ့ဥစ္စာနီမှာပုံရောမရှိဘူးဩမင်းမရှိလားမရှိတော့ဟာဘယ်လိုမရှိတော့လို့ဖျက်ပြောက်တော့ငါလည်းကြည့်ကျင်လို့ပါဘုံကြီးငါတခါမှမမြင်ဘူးသေးဘူးဟဲ့ကောင်ငါလည်းကိုလမ်းကြုံလို့ကဲငါဒီနေ့ရောက်တော့ကြာအာယုံငါ့ကိုလာပြီးနိုးစွာရတော့ငါလည်းဘကုလာမယ်ဟိုတော့လာမယ်ဆိုတော့ကြာ तू ကမရှိဘူးတဲ့ तू ဟိုသာဝါရင်းကြီးကိုဝါကျုတ်ခဏီထွက်သွားဆိုတော့နဲ့ကိုကဲဘာမပြောညာပြောနေကဲအဲ့ဒါမလာတော့ဘူးဆိုနေလိုက်တာအခုကြုံတော့မလို့သာလာရတာသွားမယ့်အချိန်နဲ့အခြားအချိန်တွေရှိပေမဲ့လေတင်ပါကိုယ်လည်းဟိုလေ့လာဖို့ဝါနာပါတာလေဟိုနည်းနည်းထူးခြားသွားတာသူ့ကြောင်းကြီးကအကြီးဖျားကန်းရဲ့လို့မရှိဘဲပွဲကန်းနေများသွားတော့လေဖျားကန်းအပေါ်မှာအော်အေးအပေါ်ထဲမှာဖျားကန်းပေါ်ဗျာအောက်ခန်းကအောက်ခန်းကဒီအခိုးလို့ထွေးရပါပုဂ္ဂိုလ်တွေရဲ့ဓာတ်ခန်းပေါ်ဗျာအော်ပြီးတော့အခုမှဆောက်တော့ဒီဆောက်တာဆိုတာလေတတိတော်တို့ဒီဘာလို့ချမ်းသာလို့မဟုတ်ပါဘူးဗျအဖေကြီးတို့အမေတို့တကိုးနဲ့ဒီလာတဲ့ခုနှစ်သားသမီးတွေလှူတဲ့ပတ်စံနဲ့ဆောက်နေတာဟုတ်မလီနည်းနည်းမှမဟုတ်တာဗျာအခုသိန်းဟိုထောင်ချီးကုန်မဲ့ဟာမျိုးကြီးပါဗျာကျုပ်တို့မဲ့ဒီမဲ့ဖျားလို့တရားလို့နိဗ္ဗာန်လို့လုတဲ့ဆိုမဲ့ကျုပ်တို့ရှိဘူးဗျာဟုတ်မလီငုတ်ကလေးရောက်လာတယ်ကိုဆိုတော့ငုတ်ကလေးသာပဲမှာလေနောင်ချိုအဲ့နောင်ချိုမှာဩဟုတ်လားကင်းစင်းမှာလည်းဘုံမဘုရားစု30ကျော်ပြုတ်တင်နေတာပဲဗျာဩကင်းစင်းကြောင်းမင်းတို့ဒီနဲ့တူဗျာခင်ဗျာနောက်ကအလင်းရောင်ကြီးဆိုမယုတ်ကြီးကမလာတော့ဘူးသူကဟိုဟုတ်ဘူးလေအင်းစင်းမှာလေဒီလိုမင်းတို့ဒီဘက်လားဒီဘက်လားဒီဘက်လားမဟုတ်ဦးစင်းကပြောတယ်လို့ပါအင်းဒီနာတူဒီနာတူဒီဘက်နာပြုတ်ပြင်ခဲ့ပါလေဩအင်းဒီဘက်တူဝက်လက်ပင်းစင်းမှာဩဝက်လက်မှာဩအခုဆရာတော်နေတဲ့ဆရာတော်ရွာအလို့လားဆရာတော်မွေးတဲ့ရွာအဲ့ဒီမှာတော့မဟုတ်ဘူးဗျာဘုံမင်းရဲ့ဇာတိကအောင်တာပါ။အော်ဤဟုတ်ပြီအောင်တာသူပင်းစင်းမှာရန်ပြည့်ခဲ့တာ။ရန်ပြည့်နဲ့အဲ့မှာတာသနာပြုခဲ့တာ16နှစ်။ပင်းစင်းမှာလည်းဘိုးတော်ကြီးပိုက်ပေါင်းဒီဘုံမင်းအောင်ဘုံမင်းအောင်ကရှိတယ်ပေါ့အလူလား။အဲ့လိုဟိုဒီဓာတ်ခမ်းပေါ့ဗျာ။ဟိုဓာတ်ခမ်းရှိတယ်ပေါ့။ကျောင်းတော့ရှိတာပေါ့။ဩအဲ့ဒါဟိုဒီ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 ဘုံတော်ကြီးပါရင်တော့မရှိပါဘူး။ဒီဒီဒီစိန်အောင်ဖေးအဘိုးစိန်အောင်ဖေးရဲ့ဓာတ်ခမ်းမင်းလား။တယ်မှာဗျာဟိုအချွေးဖို့အဘရောပေါ့ဗျာဥစ္စနာတည်းဟွန်းဒီလိုပုံတော်တော့မရှိဘူးပေါ့ဗျာကျောင်းချွေးဖို့ဘာသာဘာလို့လို့ဥစ္စနာတည်းပါဗျာရတည်းကြီးတပါးရှိသေးတယ်ဟောအခုဒီဆရာတော်ဥစ္စာနီမှာနေမဆိုင်ဘူးမဆိုင်ဘူးဗျာ
อ๋อตะลั่นชั่วตาตะคูตะคูไล่ลิไล่ลิปูบิแม่ๆม้อมอล่ะเฮ้กองหึตะบี้รอโรยเยเสยอะบ้าไอ้ชูโบอ่ะยะเตยอุสนันติไอ้อีอ่ะนี่ไปแล้วอะบ้าอ่ะนี่ไปแล้วดิอภิยูตะคันเสร็จตวยไปดาพออ๋อเอ็งหุบีไอ้รออ๋อดิอภิยาอุสนาติริเสร็จตวยไปดาติมาเพอุสนาติริเนี่ยคุณน่ะอูน่ะยะเตยอ่ะบลูเดพ่อมัวอุสานีมาเลยอ๋อพ่อมัวอุสานีมาติริโอ้ยะติกาอุสานาติริตัวแล้วพ่อนี่หลุดด้วยป้อเต็มมาพ่อนี่ยะหันบวชแล้วพี่รอดูเนี่ยตุยรอยะติป้อเปียะหันหมอดอเต็มมายะหันหมอดอยะหันหมอดออกูเสียรออุสานีมาเอาได้ดีเกดียะหันเนาะเต็มมาだめขอรออโพหลุขอจ๋าเนาะบ่บ่รู้ขอได้อภีหลุฮะพ่อมัวมาเลยคุณน่ะอภีหลุขอเลยลูกไม่เปล่าล่ะเฮ้ยอ่ะดีอ๋อดีเผยี้ไปขอได้พ่อมงอุสันนี่มารอพ่อมงไม่ขอได้บุรากวินทานาสร้างชอยอภเฤเจเนี่ยตันฑิฐะเมียติญัญญันโหฉีขันฤอมิโยบาลาทานาตีตันยิด้วยကျူသာဆောင်ရမည်နှစ်မီဒီယာစနစ်ဖြင့်ထေရဝါဒဗုဒ္ဓသာနာတော်တုတ်တက်စီပင်အောင်ဆောင်ရမည်သုံးအမျိုးဘာသာသာနာတော်ခုလုံးလို့ပြီမိမိကောင်းစားရေးအတွက်စော်ကားနှောက်ရက်ဖြည့်စည်သူများကိုဖော်ထုတ်တားဆီးကာကွယ်မည်လေးမိမိခန္ဓာအသက်မငဲ့ကွက်ဖယ်နိဗ္ဗာန်တရားရရှိအောင်ကျူသာအထုတ်ရမှာဖြစ်တဲ့ကဲ့သို့အမျိုးဘာသာသာနာတော်အတွက်မိမိခန္ဓာအသက်မငဲ့ကွက်ဖဲကာကွယ်တားဆီးကြိုးစားဆောင်ရွက်သွားပြီဆိုတဲ့ရွေချက်နဲ့တန်တိတန်ချပြီးတော့အမျိုးဘာသာတာနာအတွက်ဦးဇင်းတို့ဆက်လက်ဆောင်ရွက်နေပါတယ်